မင်္ဂလာပါခင်ဗျာကျွန်တော်များပုံမြတော်ဘီဒင်ဆရာရနိုင်ထွန်းရာကုန်မြို့တော်မှဆရာထံဘီဒင်မင်းအပရိသတ်ဓမ္မရှင်ကိုနေသားသမ ्या အားလုံးကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေလို့ဥစွာပဏမနှုတ်ခွန်းဆက်တာအပ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ပုံနာဆရာကြီးဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်စတင်လပ်တွင်ငွေဝင်စီရန်ပြုလုပ်ရမယ့်အထူးရေရာအစီအစဉ်အကြောင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာစတင်လပ်တွင်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါအောင်ခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးရန်တိုင်းထွန်းရဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအခုတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်လိုင်းမင်းဆင်ဆင်လက်က2023ခုနှစ်ဘာကောင်လာပြီမေတ္တာအခါတော်နေ့ခုနှစ်အသားသမီးများရဲ့ကံပွင့်လက်ပွင့်လုပ်ငန်းကိစ္စစီးပွားရေးတို့အတွက်မိမိတို့နဲ့အိမ်၌စီမံဆောင်ရွက်အပ်သောကြေညာကောင်းလေးတစ်ခုကိုတင်ပြပြီးမှအစီအစဉ်လေးဖြစ်ပါတယ်။ဆရာရဲ့ဒီဗီဒီယိုဖိုင်နဲ့ပေါ်မှာရှယ်ပေးတဲ့မိတ်ဆွေများအထူးပဲကျေးဇူးတင်ရှိလေးရပါခင်ဗျာ။ညမာပက်ကရင်1385ခုနှစ်ဘာကောင်လာပြင်းကြီးဟာဂျာတာပြည်နဲ့ကြားရောက်မယ်။အင်္ဂလိပ်လို2023ခုဩဂတ်လ၈လပိုင်း31ရက်နေ့ကြာရောက်တယ်၈လပိုင်း31ရက်ဩဂတ်လလာကုန်နေ့ရက်ပေါ့နော်ဆရာရဲ့ဒီဗီဒီယိုဖိုင်နဲ့ကိုလိုက်ရယ်ရှယ်ပေးကြပါဆရာရဲ့ဗီဒီယိုနဲ့အပရိသတ်ဓမ္မရှင်များကိုငြိသာသမီးများညီပုံမတော်မဆွေမျိုးသားချင်းများအားလုံးပြည့်မြတ်လေးလာနိုင်စေဖို့ရုပ်ရုံချင်းချင်းနဲ့လာဆန်လာတိုင်းမိမိတို့ရဲ့လုံအားရှားပြီးစီမံဆောင်ရွက်နေစီးပွားဥစ္စာတိုးပွားနိုင်စေဖို့အတွက်လာစံလာစံတလမတရတာတော့လာပြင်းနေညလာပြင်းနေတရတာမှာအစင်အမြန်လာစံလာစံဆောင်ရွက်နိုင်ဖို့ကုသိုလ်ပွားများနိုင်ဖို့အလူအတန်းတွေပွားများနိုင်စေဖို့ကုသိုလ်အလူတွေဆောင်ရွက်နိုင်စေဖို့ဆရာအနေနဲ့လာစံလာတိုင်းမှာလာပြင်းရမြတ်တိုင်းမှာဆရာရဲ့ဗေဒင်မင်းအပရိသတ်ဓမ္မရှင်များမိမိတို့နေအိမ်၌မပြတ်မကွက်လုံးဆောင်နိုင်စေဖို့ကြင်ရဖြစ်အခဲခဲဒီအတိုက်ခိုက်ဒီအပြိုင်ဆိုင်နေစိတ်ပန်းကိုပန်းလူပန်းဖြစ်နေတာလေဘေးကြနာကြတို့မြေပြဿနာကိစ္စဝေးချေကိစ္စကုတ္တမြပြေပြောင်းအောင်မြင်စေဖို့အတွက်လာစင်လာစင်ဆရာရဲ့ဗေဒင်မင်းအပရိသတ်ဓမ္မရှင်ကမိတို့နေအိမ်မှာကံလဲပွင့်လုပ်ငန်းစီးပွားလဲဖြစ်ပြုံးပျော်ရွှင်ပြောင်းနိုင်စေဖို့အတွက်လာစင်ကြရားကောင်းလေးတွေတစ်ခုတစ်ခုအမြဲတမ်းဆရာတင်ပြပေးနေရှိပါတယ်အခုဘာကောင်လာပြင်းနေမှာဆိုလို့ရှိရင်စတေလင်မန်တနည်းဖြင့်ပကံများတစ်ချက်ပေါ့နော်ဒါကနတ်ပြန့်ကျော်နတ်ပြန့်ကျော်တဖလာတနည်းဖြင့်50သားအစိတ်သားမိမိကဲ့သို့ပူဆော်လှူနိုင်မဲ့ပဏာမတစ်ခုနတ်ပြန့်ကျော်နော်လက်ဖတ်တော့ပါတို့တုတ်စားရမှာသုံးဆွဲတဲ့နတ်ပြန့်ကျော်နော်ဇာကတော့နမူနာတဖလာတင်ပြပေးထားလေဒါကခေါင်းချော်ရီထုတ်တဲ့ပေါ့နော်ခေါင်းချော်ရီမြေတိတစိအမျိုးစမဆိုကောင်းချော်ရီတွဲပေါ့နော်ဒါကောင်းချော်ရီမေတ္တာအခါတော်နေ့မှာဘုရားရှင်ကိုကတ်လို့ပူဆော့မယ်ဒါကအမွေးတိုင်းထုတ်တထုတ်မြေတိတစိအမျိုးစမဆိုရတယ်နော်အဲကျောင်းမဆိုလို့ရှင်အမွေးတိုင်းကဆရာကထာနမူနာထုတ်သေးလေးပြထားတာအထုတ်ကြီးလေးထဲပေးလို့ရတယ်အထုတ်သေးလေးသုံးထုတ်လူလဲရတယ်မိမိတွန်းနိုင်တာလေးကတ်လို့ပြီးတော့ပကံများလေးထဲမယ်အလုံးငွေကတော့1,100ကျပ်လူငွေပေါ့နော်မိမိတတ်နိုင်တာလည်းလူလို့ရတယ်နော်3,500တတ်နိုင်တဲ့ဒါနလေးဒါကိုဆရာကြီးဘယ်ရှိမှကတ်လို့ပူဆော်ရမလဲမနက်6နာရီနေ့ပိုးနဲ့အတွင်းကတ်လို့မယ်ဒါပြိနေဝါကောင်းလားပြိမေတ္တာအခါတော်နေ့မိမိတို့နေအိမ်မှာရုံရုံချင်းချင်းမပြတ်မပတ်ကတ်လို့ပူဆော်မယ်ဆရာကြီးကတ်လို့ရခါမှဘလို့ဆုတောင်းရမလဲမိမိရင်ထင်ရမိမိစုတောင်းလို့ရမိမိဖြစ်လို့ရမိမိစိတ်စာတာမိမိစုတောင်းလို့ရပေါ့စုတောင်းမြတ်တာပို့ပြန်ကတ်လို့မြတ်တာအခါတော်နေ့မှာမပြတ်မကွက်ခေါင်းချော်ရေးပါရမယ်ဒီပစ္စည်းပစ္စည်းဟောဒီတ
တညာတာလို့ပူဆောင်တယ်။အမှန်တရားပိုင်းမှာအကြောင်းကြောင့်မအားလို့ရှင်ညနေညနေ6နာရီညနေ9နာရီကတ်လို့တညာတာတော့ပူဆောင်ထားပေးမယ်။ဆရာကြီးဘုရားဆင်ပေါ်မှာမဆားလို့ဘုရားဆင်အောက်တို့ဇပွဲကလထိုင်းခုံအမြင့်တင်လူဆရာတစ်ခုပေါ်မှာတင်လူလို့ရပါလေ။ဘာကောင်လာပြည့်နဲ့ကတ်လို့ပူဆောင်မဲ့ဆရာရဲ့ဘေးရင်နဲ့အပရိသတ်ထမင်းရှင်ရဆရာရဲ့ဘေးရင်ရေရာများကအမြတ်တဆိုင်ဟလာအစင်တဆအပိယုံကြည်စာဆောင်ရွက်တဲ့သူများရုံယုံချင်ချင်မှပြမဖက်ဆောင်ရွက်ပေးပေးပါအမွေတိုင်းတထုပ်နတ်ပြန်ကျော်တဖလာကောင်းစော်ကြီးတွဲပေါ့နော်ကောင်းစော်တွဲကငါတို့ခုနထုပ်ဆယ်ထုပ်လည်းဖြစ်ကောင်းဖြစ်မယ်လုံငယ်ဝတ်ထုံငယ်ကတော့ထောင်းတိတ်တာချက်ကောင်းပြီကတ်လို့ပူဆောင်မယ်လာပြည့်နေ့တညတာပူဆောင်ထားမယ်လာပြည့်နေ့ကတ်လို့ပူဆောင်ပြီးလို့နောက်တနေ့လာပြည့်ကျော်နှစ်ရက်လာပြည့်ကျော်တရက်နေ့စက်တင်ဘာလတရက်ကိုလာပိုင်တရက်နေ့ပဲကြာနော်အဲ့ဒီနေ့ခါကြာလို့ရှင်တစုံတူတယောက်ခင်မင်းတော့မိတ်ဆွေမရှိဆင်းရနှမ်းပါသူတူတယောက်ကိုခေါင်းချော်ကြီးငွေအသက်ပြားနှက်ပြန်ကျော်အမွေးတိုင်းထုတ်ထုတ်ဘေးလူပါတနည်းဖြင့်အမွေးတိုင်းထုတ်ကုန်နေဖျားကတ်လို့ပူစော်လို့လည်းရတယ်သုံးမဟုတ်အဲတနည်းအားဖြင့်ဖျားစိတ်ဒီမှာပူစော်ပေးလိုက်ရတယ်ပူစော်တာလည်းပူစော်တာပေါ့နော်တခါတည်းအကုန်လုံးပေါ့ဒီပစ္စည်းတွေဟလာဖလားတို့ဒီပကံများတို့တော့ဟလာဟိုလူမမဲ့လို့စမဆိုးလို့ဘူးစာနာရှိလို့တရာပြက်လို့ဘူးကတက်ကအဲနတ်ပြန်ကျော်လေးတို့အိတ်တဲနဲ့ပါရီနဲ့ပေါ့နော်ဘူးလေးအိတ်တဲနဲ့ထည့်ပြီးတော့အေးပြောမဆိုလို့ရှင့်အိတ်ထဲမှာခေါင်းချော်ကြီးအလူငွေအမွေးတိုင်းဒါထုတ်လေးကိုဟလာမရှိစင်ရနတ်ပသူတောင်းညာစားတော့တစုံတော့ဥတယောက်ဘာတိလားရှင်ဆရာလေးဟုတ်လားဒါဆရာလေးတို့ဆိုတာကခေါင်းလူတာနော်ခေါင်းချော်ကြီးပါလို့ဆိုမဟုတ်ဘူးလူတာသူတို့လည်းအခြားကိုဆုံးလို့ရှင်ရတယ်နော်ဒါယဟန်တန်ကတနည်းအားဖြင့်ဟိုပြောမဲ့ဆိုပုပ်ပုပ်တူတယောက်ဟုတ်လားတောင်ရစားတော်သူစင်ရနှမ်းပါသူတူတယောက်တို့ကိုရုံယုံကြည်ကြည်လေးမပြတ်မပတ်လူပေးပါလို့ဆရာအနေနဲ့မေတ္တာရက်ခံပါရစေဆရာထက်ဒေဒီမဲအပရိသတ်တမေရှင်ရခင်ဗျာနေ့စဉ်နေ့စဉ်လားစဉ်အမြဲတစေဟလာကြောမဆိုလို့ရှင်ဘိုးဘိုးလေးမိုးချုပ်နေဝင်မိုးချုပ်တစ်ခါနဲ့လာတိုင်းနေတိုင်းရက်တိုင်းမှာစီးပွားရေးအနံဘိုးလေးမိုးချုပ်ရှာကြပွေကြဆောင်ရွက်ကြရတယ်ဟလာနော်မိသားစုလောကန်ရှာပွေကျွေးမွေးဆောင်ချောက်ဆောင်ရွက်နေကြတဲ့အထက်မှာတလားမှာတည့်ရက်တာကုသိုလ်ကုစေဖို့အတွက်ဆရာရဲ့ဗေဒီမင်းအပရိသတ်ထမင်းရှင်များဟိုနေရသားသမီးများလားဆက်အပတ်တိုင်းမှာကုသိုလ်ကောင်းမှုတစ်ခုခုဆောင်ရွက်လိုတဲ့ဆရာရဲ့ဗေဒီမင်းအပရိသတ်ထမင်းရှင်များကျုံယုံကြည်ကြည်လေးဆောင်ရွက်ပေးပေးပါဒါဆရာဇာယဗေဒီနဲ့အပရိသတ်တွေယုံကြည်စွာဆောင်ရွက်နိုင်ပါတယ်။ဝါကောင်လားပြည့်မေတ္တာအခါတော်နေ့မှာယုံကြည်လေးနဲ့ဆောင်ရွက်ဆောင်ရွက်နိုင်တဲ့မိမိတို့နေအိမ်မှာဆောင်ရွက်လို့တင်းမြတ်တဲ့ဇရိယာကောင်းလေးတစ်ခုကိုတင်ပြပေးနေခြင်းဖြစ်ပါတယ်။တနည်းအားဖြင့်ဟောင်းလျှော်ရေးဝါကောင်လားပြည့်နဲ့ကတ်လို့ပူဇော်ခြင်းအဖြစ်ကိစ္စအဝဝလေးအညီအကျေးတွေကင်းစင်မယ်အမွေးတိုင်းအမွေးနှမ်းတာနှမ်းတာပေါ့နော်နတ်ပြန်ကျော်စာတုံးစရာအစာအာဟာရတစ်ခုတနည်းအားဖြင့်လူမျိုးဝိထုံအဲဝီအခြေကိစ္စလုပ်ငန်းစီပါလို့နဲ့ပတ်သက်ပြီးတော့အဆင်ပြေစေတဲ့လုပ်ငန်းရေးနဲ့ပတ်သက်ပြီးတိုးတက်အောင်မြင်မယ်အေးရတရားအပိုင်းပေါ့နော်လာပြင်းနဲ့မိမိနဲ့အိမ်သားပြုလုပ်အပ်တော့လူခွေနဲ့ပတ်သက်ပြီးတော့မတိနာမလဲလို့မတိမရှင်းတာများရှိခိုင်ဆရာရဲ့ပုံနာဘာဖြစ်တဲ့တုံညာကို၄၅လုံးတုံညာ၄ခုကောင်းငါလုံး6နဲ့တင်ငါတော့ကိုဆရာကိုတိုက်ရိုက်ဆက်သွက်နိုင်ရနိုင်ပါတယ်။ like share ပေးတဲ့ကူညောက်လည်းကျေးဇူးအထူးတင်ရှိလက်ရပါ။ဆရာရဲ့ဒေဒင်းနဲ့လက္ခဏာကံကြမ္မာကံစာတာဆွေးနွေးဟောပြောပေးနေတဲ့နေရာလိပ်စာကပါကေတကြောက်တိုင်မှတိုင်ကပိတစီတီမာကဘေးအေးစေဒနာတိုင်းနာပတ်နေရာနဲ့ခွန်ဗမာဤရက်ွက်ဒေါ်ပုံမျိုးနဲ့ဖြစ်ပါလေ။ပါကေတကြောက်တိုင်မှတိုင်ကပိတလ်မကရဲ့ဘေးမှာပါနော်။ပါကေတကြောက်တိုင်လန်းစောမတိုင်းစင်းရင်စားစီကိုဒေလီမင်းအပရိသတ်ခွန်ရသာဘူးညာကန်ချမကန်စားတာဘာယောစစ်စစ်ဆွေးနေမိမြလို့ရပါလေဆူတောင်းတဲ့အခါမှာကတ်လူရအခိုက်မှာလာပြင်းနေမိမိတို့ယဉ်တိရှိတဲ့အတိုင်းဆူတောင်းမှာမေတ္တာပို့ပါကတ်လူပါလမ်းပြကြော်တဲနေမနဲ့ကိုလည်းတားဆင်ပြီးဆွမ်းတဲ့အခါမှာလည်းဆူတောင်းမေတ္တာပို့ပြီးတယုတတိတလေးတမျက်နဲ့ဆွမ်းပါနော်ဆွမ်းတာစာတော်ရတိုက်ထုတ်ပို့ပြီးတော့မရှိစင်ရနှမ်းပါဘူးတစုံတူတယောက်တို့ကိုလည်းမပြတ်မပတ်လူပေးမှာဤကဲတို့ယုံကြည်သာဆောင်ရွက်ခြင်းအဖြစ်အခေခေအတိုက်ခိုက်အပြန်ဆိုင်ကြုံတွေ့နေတဲ့အချို့သောကိစ္စရက်တွေ
ပြောင်းလဲကျွန်တော်တို့ရဲ့မိသင်္ကာကြောင်းမယ်လုပ်ငန်းစီးပွားနဲ့ပတ်သက်ပြီးအစဉ်ပြေမယ်စိတ်မှာမတင်မကြံဖြစ်နေတာတွေကျွေးမိကိစ္စအကျွေးမိရာရမယ်ကိစ္စတွေလုပ်ငန်းကြီးပိုင်းဆိုင်ရာတွေလည်းအစဉ်တရင်ပြေမယ်တောင်းကြိုတွေလည်းဖြစ်လာမယ်လုပ်ငန်းစီးပွားလည်းဖြစ်မယ်အမြဲတမ်းမပြတ်မပတ်ရုံရုံကြည်ကြည်ဆောင်ရွက်ပေးတယ်ဆရာရဲ့ဗေဒင်းနဲ့အပရိသတ် ခုနှစ်ရာသားသမီးများလည်းဆရာဒီများနဲ့အထူးပဲကျေးဇူးတင်ပါတယ်။နောက်များနောက်များလားဆရာဟော့စတာများကိုလည်းအစင်တဆိုင်အပိလက်ပါလို့ဆရာနဲ့အထူးမြတ်တာရက်ခါပြားစေဆရာနာမည်ကတော့ပုံတတော်ဗေဒင်ဆရာရနိုင်ထွန်းရန်ကုန်မြို့တော်မှာဖြစ်ပါတယ်ဆရာရဲ့ဗေဒင်မင်းအပရိသတ်ခုနှစ်ရာသားသမီးများအားလုံးကိုစိတ်ညက်ဖြာကျမ်းမာချမ်းသာတော်မူကြပါစေလို့အထုဆုံးမခွန်ဆိုတော့မြတ်တာပို့တာရင် ဝါကောင်လာပြိနေမိမိတို့နေအိမ်နဲ့ပြုလို့အတော့ကံကွန်းလက်ကွန်းစစ်စိမ်ဥစ္စာတနာပေါ်ကျွယ်ဝအခန်းကဏ္ဍပြည်ရင်ကြရားလေးကိုတင်ပြရင်းနဲ့ပဲကျွန်တော်များဒီနေရာမှာချမ်းသာပါစေအားလုံးကြောင့်မှချမ်းသာကြပါစေဆုမောကဆုတောင်းမြတ်တာဘုရားအပါဘယ်